စ်ပေးငါးဖမ်းသူကိုကူညီတဲ့အေယာဝတီလင်းမိုင်ကိုကိုဗစ်ကာလကလေးလာတဲ့သူတွေမရှိသလောက်ဖြစ်သွားရာကနေဒီနှစ်ထဲမှာပြန်ပြီးလေးလာနေကြတယ်လို့သိရပါဗျ။အော်တိုဘာလလာဆန်းပိုင်ကစင်ကူးနဲ့မင်းကွန်ကြားမှာတားပေါက်၃កောင်ထွက်တွေ့ခဲ့တာကြောင့်ပြီးခဲ့တဲ့2023ခုနှစ်ကနေ2022ခုနှစ်အော်တိုဘာလလာဆန်းပိုင်ထိအေယာဝတီလင်းမိုင်ပေါက်ဖွားနှုန်းကလည်း6កောင်ထက်မနည်းရှိနေပါပြီ။လက်ရှိအခြေအနေမှာတော့နယ်မြေဒေသတွေရဲ့တည်ငြိမ်မှုလိုအပ်ချက်ကြောင့်အေယာဝတီလင်းမိုင်တွေကိုထိန်းသိမ်းတာကိုဒေသခံ၅ဖန်သမားတွေကပဲဥဆောင်လုပ်နေကြရတယ်လို့အေယာဝတီလင်းမိုင်နဲ့၅ဖန်နဲ့ဒလေကိုလှုပ်ဆောင်နေတဲ့ဥမောင်လေးကခုလိုပြောပါတယ်။အေ၅လပိုင်းကတကောင်တွေ့ရလေ။ခုနှစ်လပိုင်းကတကောင်တွေ့ရအခုဒါလောလောဆယ်ပိုင်းပေါ့နော်။ဒါရက်သားရှိပါသေးတယ်အခုတကောင်တွေ့ရပေါ့။ဒီနှစ်ရဲ့ဒီသားပေါက်လုံးသားကတော့ဟိုပါပေါ့နော်စေကူးနဲ့မင်းကုန်းကြားတော့၃កောင်ပေါက်တာကိုတွေ့ခဲ့တယ်ပေါ့နော်ထင်းသေးလုပ်ငန်းကတော့လက်တလုံးရဲ့ဖြစ်စဉ်ကတော့ဘာမှလုပ်လို့မရသေးဘူးဘာလို့လက်တလုံးရဲ့ဖြစ်စဉ်ဟာဘာလို့လုပ်လို့မရသေးဘူးတော့စိတ်ပြီးတော့အေဂျင့်မှုကမရှိသေးတာလေ2023ကနေပြီးဒီဘက်နှစ်နှစ်လုံးဝပေါ့နော်ဒါတည်ဆုံးမှုဟိုပါပေါ့လုံးဝမရှိခဲ့ပါဘူးဒါပေါက်ပွားမှုလုံးဝတော့တွေ့တာဆိုပြီးရင်ဒါရောဆိုပြီးရင်ပေါ့နော်6កောင်ရှိသွားတယ်ဒီအဝတီလင်းမိုင်နဲ့ပတ်သက်လို့တော့ဒီကျွန်တော်တို့ဒါရေလုံသားတွေပေါ့လေအားလုံးထားပါတော့လေအကျိုးတွေ့ပြီးတော့ငါးဖန်လောက်ကနေတော့ဟိုမမေးမလျော့ပဲထိမ့်သိမှုတော့အများအားဆောင်ရွက်နေပါတယ်လို့ဒါလေးပဲကျွန်တော်ပြောပြရစို့မကြခင်မှာပွင့်လင်းရာသီရောက်တော့မှဖြစ်လို့အေယဝတီလင်းမိုင်ကြီးမဲ့ဒူရီအနေနဲ့ဒေသခံရေလုံသားတွေကိုဆက်သွယ်ပြီးကြည့်ရှုဖို့စီစဉ်လို့ရတယ်လို့လည်းသိရပါတယ်ငါးဖန်းနဲ့သူတွေဟာအေယဝတီလင်းမိုင်တွေကြက်စားတဲ့မန္တလေးကြောင်မြောင်ကြားငါးဖန်းကြပြီးတော့လေးလာမဲ့သူတွေအနေနဲ့အဲ့ဒီနေရာထိလိုက်ပါကြည့်ရှုကြတာဖြစ်ပါတယ်။ပြိပခရီးသွားတွေမန္တလေးမြို့အပါအဝင်တခြားမြို့တွေကခရီးသွားတွေအနေနဲ့လင်းမိုင်ကရေလုံသားရှိတဲ့နေရာထိငါးအုပ်ကိုမောင်းနှင်ပေးလာတဲ့အခါရေလုံသားကပိုက်ကုန်တဲ့ငါးဖန်းနဲ့ဒလေကိုတော်တော်လေးကြိုက်တွေ့ကြတာပါ။မြန်မာနိုင်ငံရဲ့ခရီးသွားလုပ်ငန်းကိုဆွဲဆောင်မှုတွေထဲမှာအေယဝတီမြစ်ထဲကလင်းမိုင်တွေရဲ့ငါးဖန်းရာမှာကူညီတဲ့ဒီဒလေကိုကြိုက်တဲ့သူများတယ်လို့လည်းသိရပါတယ်။အာရှမှာဆိုရင်လင်းမိုင်ကြီးရှုမှုများတဲ့နိုင်ငံတွေမှာမြန်မာနိုင်ငံနဲ့ကမ္ဘောဒီးယားနိုင်ငံနှစ်နိုင်ငံပဲရှိတာပါဖိတနိုခစ်ကလေးကအေယဝတီမြစ်အတွင်းမှာလင်းမိုင်တွေနေထိုင်ကြဆားခဲ့တယ်ဆိုတဲ့သမိုင်းထောက်ထားတွေရှိတာကြောင့်အေယဝတီလင်းမိုင်ဟာနိုင်ငံအတွက်တန်ဖိုးဖြတ်လို့မရတဲ့ရှရနာလို့ပြောနိုင်ပါတယ်ပြီးခဲ့တဲ့နှစ်တွေကကိုဗစ်ကပ်ရောဂါနဲ့နိုင်ငံရေးအပြောင်းလဲတွေကြောင့်ခရီးသွားလုပ်ငန်းကျဆင်းသွားတာဖြစ်လို့အေယဝတီလင်းမိုင်ကြီးရှုတဲ့သူတွေလည်းရော့ကျခဲ့တာပါလွန်ခဲ့တဲ့နှစ်20ကျော်ကအေယဝတီလင်းမိုင်တွေဟာမန္တလေးနဲ့ဗမော်မြို့ကြားမှာနေထိုင်ကြဆားတယ်ဆိုတဲ့မှတ်တမ်းတွေရှိခဲ့ပါတယ်။လက်ရှိမှာတော့အေယဝတီလင်းမိုင်အကောင်ရေအတွက်အကောင်ရေ80နီးပါးထိရှိနေပြီလို့သိရပါတယ်ရှင်။